မင်္ဂလာပါ MCL TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့နေတွေးကိုတက်တဲ့အထောက်ထားခိုင်လုံစွာနဲ့တရားစွဲဖို့အထိပြင်ဆင်နေတဲ့ဘေဘီမောင်ရဲ့ညီမလေးတန်စင်မောင်ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာသူတို့နေ့စဉ်တင်ဆက်ပေးနေတဲ့ Celebrity တွေနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button လေးကိုနှိပ်ထားပေးပါအောင်နော်တန်စင်မောင်ကတော့ချစ်သူဟောင်းရဲ့နှိပ်စက်ခြင်းခံခဲ့ရတော့ကဓာတ်ပုံတွေကိုထုတ်ပြလာခဲ့ပါတယ်။သူမရဲ့ချစ်သူဟောင်းကတော့ပရိသတ်တွေသိရှိပြီးသားတရုတ်ဆောင်မင်းသားနေတွေးပဲဖြစ်ပါတယ်။တန်စင်မောင်ကတော့နေတွေးရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာရေးသားထားတဲ့စာတွေဟာအမဖြစ်သူဘေဘီမောင်ရဲ့တိတ်ခါကိုပါထိပါးစော်ကားလာတဲ့အတွက်တရားစွဲဆိုမှုတွေလုပ်သွားမယ်လို့ဆိုပါတယ်။တရားစွဲဆိုဖို့အတွက်ကိုလည်းတက်သေးတွေရှိတယ်လို့သူကပြောပါတယ်။အရှက်မရှိမပြတ်သားနိုင်လို့ Instagram မှာမျိုးစုံတင် Facebook မှာတင်နေခဲ့တာတော့မသိချင်အောင်ဆောင်နေခဲ့တာနင်းတင်တာအလုံးငတ်မှာ screenshot တွေရှိခဲ့အေးအဲ့ဒီတွဲနေတော့ကနင်းလူစိတ်မရှိပဲအမြဲလက်ပါရိုက်နှက်ပြီးငါမျက်နာကိုလူကြားထဲမထွက်နိုင်အောင်ရိုက်ထားတဲ့ပုံတွေအလုံးငါထုတ်ပြမှာနင်းလိုက်ပတ်သက်ချင်နေတာလေနင်းငါကိုမပြတ်သားနိုင်လို့ဟိုလူကိုစကားလာပြောခိုင်းဒီလူကိုစကားလာပြောခိုင်းနဲ့ငါမှာတက်တီတွေအကုန်ရှိရယ်နော်နင်းစိတ်တက်ဘလို့လဲဆိုတာသိတဲ့လူတွေအကုန်သိတယ်နင်းလောက်ရက်တွေကစိုးတတ်တ်စိုးလာလို့အချောင်းတိသူတွေကတက်တီလို့ရအချိန်မရွေးခေါ်ဖို့ပြောထားကြပြီသားဆိုပြီးတော့ဇန်နဝါရီလ15ရက်နေ့ည9နာရီကျော်ကသူမရဲ့ Facebook စာမျက်နှာမှာရေးသားခဲ့တာပါလူတကာကိုတန်စင်မောင်မကောင်းမှုလိုက်ပြောနေတာဘသူနဲ့တွဲသမျှမိန်းကလေးတိုင်းကိုငါမကောင်းကြောင်းလိုက်ပြောနေတာငါမှာအတန်ဖိုင်တွေနဲ့တရားရုံးမှာရှင်းမှာနင့်သမိုင်းကြောင်းနဲ့နင်းလောက်ရက်ကအယမ်းဖြူစင်နေတယ်ပေါ့ငါကိုနင့်တောက်ရက်လိုက်ခွဲနေတာစကားရှုတ်ထားတာတက်တဲ့အချက်လက်အားလုံးနဲ့ငါရှင်းတော့မှာငါမိသားစုငါမနာမည်ဘေဘီမောင်ဆိုတာပါထည့်ပြီးနင်းစော်ကားထားတာဒီတခါငါအထောက်ထားအားလုံးနဲ့အဆုံးထိတက်မှာလာစိတ်မခေါ်နဲ့ပါရရင်နားကြိုက်တတ်တယ်ငါနာမည်ပြတ်မှာဆိုလို့တီးခံနေတာစက်တီးခံနေရင်နင်းကခွေးယူတကောင်လို့လိုက်ကြိုက်နေဦးမှာဆိုတော့အဆုံးထိသွားကြတာပေါ့တကယ်မိမ့်မလို့မိမ့်မရအောက်တန်းစားကောင်နဲ့ပတ်သက်မိတာဘဝရဲ့အကြီးမားဆုံးနောင်နာပဲဆိုပြီးတော့လဲဆက်လက်ရေးသားထားပါသေးတယ်တန်စင်မောင်ကတော့မော်ရယ်တယောက်ဖြစ်ပြီး TV ကြော်ညာတွေပြက်ကြိန်တွေအပြင်ဗီဒီယိုစကားတော်တော်များများမှလည်းရိုက်ကူးနေရသူဖြစ်ပါတယ်တန်စင်မောင်ရဲ့အမှုပညာသက်တမ်းဟာလည်း၄နှစ်ခန့်ကိုရောက်ရှိလာပြီဖြစ်ပါတယ်။အခုလက်ရှိမှာတော့တန်စင်မောင်ရဲ့နေတွေးတို့ဟာတရားစွဲဆိုဖို့အထိပြဿနာတွေရှိနေခဲ့တာပဲဖြစ်ပါတယ်။နောက်ထပ်လည်းအမှုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုသူတို့ MCL TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe Button လေးနှိပ်ထားဖို့မမေ့ပါနဲ့နော်။အခုလိုအချိန်ပေးကြည့်ရှုပေးတဲ့ပရိသတ်ကြီးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။